来 plus 吗？聚聚来。พอจนเราลุกไปสอนได้เปียวจนว่าเปียวเลยบาเปียวไม่รู้ละตาจนเราบาจักก็พอเสียไปได้ทุจนว่าบาเปียวเลยชมก็ถอดตาเสมไม่ปีรู้ล่ะโอ้บ่ได้เสมไม่ปีรู้โหจนเราบาจักเกษาเลยพอไหนไปถ่ายเปียวจนเออแล้วสุเลยนวลนี่โหซาตอทุหลุจนในบาจักติโอซินยินติจาลงไปแล้วทุบไปเลยเนาะโอเคดิเจื้อดิมาแล้วพอเอเมนอลุมาเสมปีได้มะล่ะโหปีว่าแล้วพอกูกงจันนี่ซันมีทุบผู้เนี่ยคอมพิวเตอร์เนี่ยโตเช่ผู้อเสมเมืองจนลงนี่ว่าเอ้ยงี้ลงไหนเนี่ยสมมุติปี้ด่าบาเว้ยถูกป่ะจนเราลงไหนมาแล้วจนเราตั้วไล่ออกมาเนาะเอ้ยๆเป็นกี่เป็นกี่ไม่ไม่ผิดอะไรไม่เลยทีนี้ช็อตจี้อ่ะติดอ่ะไม่ผิดอ่ะโหบอกบ่าวไม่เย้အမကြီးလေလက်လုံးလေးလေးပေါ်ရတယ်တိလားဘဲဝူကြီးတကောင်ပေါ်အမကြီးတွန်းလိုက်တာလွှင့်စင်သွားတာပဲတတော်စစ်တွေကိုစုပ်သွားတာပဲအဲ့ဒီဘဲဝူကြီးလေဒေါသကြီးထွက်လုံးလို့ထွက်တတ်ပလိုက်ရှင်တိလားပင်ကြီးဟာဘဲကဘဲဝူကြီးလေအမကြီးလက်ကောင်အရန်နာသွားလားဂျေမာပေါ်ပင်ကြီးရေထရိနာမောင်လေးချောချောလေးစီမာလေးမမကြီးကဂျင်သွားစော့နေတာအဲ့ဒီကအပြန်ပါအဲ့ဒီကိုလာစော့တဲ့ဘဲဝင်နေမှာပေါ့သူလည်းတိုက်မိတာတော်ကြီးသူ့ရဲ့ခြေတော့ကိုလေတက်နေပြီလို့လေအမကြီးကိုတွန်းလိုက်တာလေလွှင့်စင်သွားတာပဲမိုက်အဲ့ဒါကိုဒီတိုင်းခံခဲ့လားဘယ်ပြန်ညာပြန်မချခဲ့ဘူးလားချခြင်းတာပေါ့ပင်ကြီးရဲ့သူ့အသားကိုလေမိုက်လက်နဲ့ထိရမှာလေယုံလို့သူ့ကိုရိုက်ဖို့အတွက်လေမမရဲ့လက်တင်အနာမခံနိုင်ပါဘူးတွေးမိတိုင်းလေဒေါသကြီးထွက်လို့အသားရောင်တုံနေတိလားမိုက်ပင်ကြီးမပါလို့နော်ပင်ကြီးပါလို့ရတယ်လေခါရဲဘယ်ရှေတကွာညာရှေတကွာဆိုပြီးတော့လုတ်ပြုံပါတခါရဲအခုလက်ကအရန်နာနေလားအမရုံမထင်စင်းတော့နော်ဂယူးဆိုင်နော်စိတ်လက်ထက်တိလားစိတ်ချပင်ကြီးမမကြီးလောက်အသားကြီးကိုတမိုးထားပြီးကုစားမယ်တိလားတက်တာနော်ပင်ကြီးတငယ်ချင်းတွေစီဖုန်းဆက်လာရုံပဲကမိုင်ပြောအောင်မယ်တိလားသူ့စားပေါ့ငါ့ကိုလေခြေမတယောက်တည်းထားခဲ့တယ်သူ့ငါ့ကိုမဆောင်လို့လေငါမှဘဲဟိုကြီးတကောင်နဲ့တတ်ခဲ့ရတယ်တိလားဟဲဘလို့ဖြစ်တာလဲဘယ်အကောင်နဲ့ဖြစ်တာလဲတော်လားတိုက်ကောဟိုင်းနေအကောင်တကောင်နဲ့ရန်ဖြစ်တာဟိသူ့လေမတော်တဆလေတတ်နေပြီဟောင်ငါ့ကိုတွန်းလိုက်တယ်တက်ချက်တည်းကိုတွန်းနေမာရဲ့အကြည့်တက်ကလေးနဲ့ကျင်းလုံးနေတာဘယ်ရောက်သွားလဲမသိဘူး။နေပါဖြစ်သွားသေးလေ။ရောက်ကြိုက်တယ်မဲ့အဲ့လို့တာတော့စိုးလိုက်တာဟဲ့။ဟွန်းအပွဲပွဲနှဲ့သမျှခုတော့နေခံလိုက်ရတယ်ပေါ့။မခံရပါဘူးဟဲ့။အဲ့ဒီကောင်ထတ်တွေ့ရင်ငါထတ်လုံမှာ။အဲ့ဒီမျက်နာကြီးကိုလေဟုတ်တယ်လို့ဟုတ်တယ်လို့အဲ့လိုကောက်ဆက်ပလိုက်ခြင်းနဲ့တိတ်လား။ဟင်းဟင်း။ဒီလိုရှင်လေ။ငါလည်းလည်းမလုပ်ဘူး။သူ့လေဘစ်ဘောတော့တွေကိုရိုက်ချင်တာတိတ်လားဟဲ့။ဒီမှာရေဒီဘယ်လိုလုပ်ရလဲကျွန်တော်ဘာလို့မိလို့လဲမင်းမေးစရာငွေသွားတောင်းလဲဆိုဩအဟုတ်တယ်ခင်ဗျာကျွန်တော်ရမယ့်ဘတ်ဂျက်တွေမရတယ်ကျွန်တော်ဖွားစရာတောင်းလိုက်တာကုမ္ပဏီကိုသွားရလဲမရတာလဲဘတ်ဂျက်တွေကအရန်ကြာနေလို့ကျွန်တော်ဖွားစရာတည်းတောင်းလိုက်တာကျွန်တော်ရမယ့်ဘတ်ဂျက်တွေဘယ်လိုရောက်တော့လဲဆိုတော့သိပြီကျွန်တော်မပြောခဲ့ဘူးนี่อะไรဆိုရင်ငါ့ကိုလာပြောလေဒီကိစ္စငါကိုင်တာกว่าအခုကမင်းကလူကြီးလူညွှန်းမသိဘောင်းကြော်တာပဲဟဲ့ဒီကုမ္ပဏီမှာငါအကြီးဆုံးกว่าအမေကငါ့ကိုအလုံးလွှဲထားတာမင်းအခုလို့လုပ်တော့တခြားလူတွေငါ့ကိုဘယ်လိုထင်မလဲဘယ်လိုမှမထင်ရပါဘူးဦးမင်းကိုကုန်းတော့လေးစားကြအောင်အဲကြောင့်လဲဦးမင်းခိုင်းတဲ့တည်းလုပ်တယ်ဆိုပြီးဝန်ထမ်းတွေပြောကြဦးမင်းလူကြီးဆိုရင်တမတမကြကြမမကလည်းလောက်ပါဘူးအခုလိုအလွဲသုံးစားလို့တော့ခင်ကောင်းတယ်အဒီကိစ္စမှာဘသူမှန်လဲဘသူမှားလဲဆိုတော့ဦးမင်းအသိဆုံးပဲဘယ်ပါစားတော့မရှော့ပေးတော့လို့မစော်ကားနဲ့တော့ကျွန်တော်စော်ကားနေမှာမဟုတ်ပါဘူးကျွန်တော်ကအမှန်တရားကိုရှင်းပြပေးနေတာဦးမင်းကတော့ကျွန်တော်ရုံငန်းကိုလာပြီးတော့ကျွန်တော်ကိုစော်ကားနေလို့ထင်တာပေါ့မိတော်တော်လူပါသွားတယ်ကောင်းပါ Yeah.
ငါတူရီသားရင်ငါနားမလဲဘူးငါစိတ်တော့ငါမျက်မလွယ်ဘူးမဲ့ဦးမင်းတို့ပေါ့ကွလေတော်ပါတော့ဗျာတခြားဝန်ထမ်းကြီးကြားဝါနေမကောင်းပါဘူးလေမိသားစုချင်းပဲအရင်ကရှင်းလို့ရပါတယ်နော်တော်ပါဗျာလာပါလေဟိုတော်တော်လူပါသွားတယ်ကွာငါတို့တို့ထဲမှာဒါမျိုးမရှိဘူးကွာဟုတ်ကဲ့ပါလေလာပါအမိရုံးလို့မိဒါမျိုးဖြစ်နေတာကွာဒီနေ့မိသားစုတွေအားလုံးစုံစုံညီညီခေါ်လိုက်ရတာတော့အလုပ်ကိစ္စတစ်ခုပြောစရာရှိလို့ဘာလဲမေတမီးကိုအမွေတွေပေးတော့မလားယင်ဟဲ့ပောက်ကရီရှောက်ပြောမနေနဲ့တူမင်းမင်းလည်းတေချာနာထောင်မီးဖုံးခန့်ခြံထဲမှာတော်တော်ကြာကြာအလုပ်လုပ်ခဲ့ပြီဆိုတော့လုပ်ငန်းကကျွမ်းကျင်နေပြီအဲ့တော့သူ့ကိုအလုပ်တောင်းဝင်တစ်ခုပေးမလားလို့အမေဆုံးဖြတ်ထားတယ်အမေဟိုတားဖုံးကိုအလုပ်တောင်းဝင်ပေးမလားအမေတာဖုံးကလေချန်ထဲမှာလေအလုပ်တွေစူးစမ်းပန်းစားလုပ်ထားတာဆိုတော့ဟိုအလုပ်တွေလည်းတော်တော်ကျွမ်းကျင်နေပြီတာဖုံးကလေဟိုအလုပ်တောင်ပေးမယ်ဆိုရာထူးကြီးကြီးပေးလို့နော်မေလားရှင်စင်တော်တော့မီးဖုံးကလုပ်ထဲမှာပြဿနာရှာခဲ့တာကိုနိမ့်သွားပြီလားသူ့ကိုတိတ်ပြီးတော့မရင်ကျက်သေးဘူးလို့အမေယူဆတယ်ပြီးတော့အောက်ခြေလဲနိုင်နေအောင်အလုပ်ကိုလည်းကျွမ်းကျင်အောင်ညီကိုနှစ်ယောက်တူတူတွဲပြီးလှုပ်ခိုင်းမလားလို့အမေစဉ်းစားဆုံးဖြတ်ထားတယ်မေဟိုညီကိုနှစ်ယောက်ဆိုအမေဘာပြောရလဲဟုတ်တာပေါ့တော်ထနဲ့တူအလုပ်လုပ်ခိုင်းမို့လားဟာလုံးဝမဖြစ်ဘူးနော်တမီးလုံးဝသဘောမတူဘူးနော်မေဟုတ်တယ်မေကျွန်တော်လည်းသဘောမတူဘူးကျွန်တော်တော့ကျွန်တော်ပဲသင်ပြရစီသူလည်းကူရွယ်ရောက်နေပြီအလုပ်သဘောလည်းနားလည်နေပြီဟိုကျွန်တော်တာပေါ့ကော်ဖီလုံးလုံးဝပေးမလို့နိုင်ဘူးမေအမေတာပေါ့နှိမ့်ဆက်တာတော်ပါတော့မေမနှိမ့်ဆက်ပါနဲ့တော့ဟိုတာပေါ့တော်ထလောက်အမှလုံးဝအလုပ်လုပ်စရာမေအကြောင်းမရှိဘူးနော်ကျွန်မတောင်းပန်ပါတယ်မေမလုပ်ခိုင်းပါနဲ့ကျန်စင်းသားပေးပါဦးမေဟိုကျွန်တော်တော်တော်တူမင်းစက်မပြောနဲ့တော့ရွှေစင်နဲ့တော်တော့ငါပြောတာအောင်နားထောင်အလုပ်တစ်ခုထဲမှာညီကိုနှစ်ယောက်တွဲလို့တယ်ဆိုတော့ပုံမကောင်းလားတယောက်ကိုတယောက်တားတယ်နားတယ်ဆိုတာဘာမှသဘောထားစရာမလိုဘူးအဲ့လေကောင်းတာပဲကိုလက်ကလည်းအရင်တော့ကလည်းလင်ကိုလက်နဲ့ကိုကြီးကဒီလိုပဲတူတူလုပ်ခဲ့ကြတာပဲမဟုတ်ဘူးလားဘာရှိရတော်တော့ဟိုတားအဆင်ပြေလားဟောကျွန်တော်အဆင်ပြေပါတယ်ဗောရဲ့အဆင်မပြေကြအကြောင်းမရှိပါဘူးဖုန်းကမလုံနိုင်ပါပဲဆိုရင်တော့ပါသူခြံထဲမှာနေရသလိုမျိုးအေးအေးဆေးဆေးလွတ်လပ်နေရတာမဟုတ်ဘူးအရန်ပင်မနေဖုန်းကကော်ဖီလုံကမှာထပ်ပြီးပြဿနာရှာမယ်ဆိုရင်တော်ထုတ်ကောအစောကုန်ပြီရောဒုက္ခများနေမှာပေါ့ငါတခြားသူတွေပြောတာနားမထောင်ခြင်းကာယကံရှင်ပြောတာအဝဘယ်နားထောင်ခြင်းလဲဖုန်းကလည်းအရွယ်ရောက်နေတဲ့ကလေးတယောက်ဖြစ်နေပြီအဲ့တော့သူ့မှာသုံးဖြတ်ပိုင်ခွင့်ရှိတယ်ကဲမီးအကိုကြီးနဲ့အတူတူအလုပ်တွဲလုပ်ဖို့ဆန္ဒရှိလားကျွန်တော်လုပ်မယ်ပေါ့ကျွန်တော်ကော်ဖီလုပ်ငန်းကိုစိတ်ဝင်စားဘူးကျမဘာယူမလဲကျမတခိုးလိုက်မဟုတ်ဘူးပြီးတော့ကျမဒီမှာလာနေတာကိုတော်ထွက်ခွင့်ပြုချက်နဲ့လာနေနေတာဟာတော်ထုတ်ခွင့်ပြုချက်နဲ့ဟဟဟုတ်တယ်
အမေမေဒီပုံကြီးနဲ့မသွားချင်ပါဘူးမမေကလည်းဥပါရီဖြစ်နေပြီဒါမရဘူးနော်မမေကဒါဆိုဒါပဲကလေးတွေမင်းတို့ဘတ်ကိုခေါ်ရတော့မာရုစီကိုတတိမာနီတော့ဆော့ခင်ရီငငယ်ချောချောလေးလာမှာတဲ့အဲကျွန်တော်နာမည်ကဖုန်းခန့်တိုးမင်းလို့ခေါ်ပါတယ်အားလုံးကကျွန်တော်ခင်ခင်မင်မင်နဲ့ကိုဖုန်းလို့ခေါ်လို့ရပါတယ်ไลฟ์พลาสมาจุจุไลฟ์